ဆိုတော့ကော်နာယူကဒီ NCA ဆိုတဲ့စာချုပ်ပေါ့နော်ဖြစ်လာအောင်ဒီအစတည်းကနေပါဝင်ခဲ့တဲ့သူဆိုတော့ဒီ NCA စာချုပ်တစ်ခုဖြစ်လာပေါ့နော်အစကတည်းကဘယ်လိုမျိုးခက်ခက်ခဲကြိုးစားခဲ့ရလဲအဓိကတော့ဗျာဒါတွေကဟိုအစိုးရနဲ့လည်းဆိုင်တာပေါ့နော်အစိုးရတော့သူကညီညာကြီးကိုလည်းအများကြီးလိုချင်တော့အများကြီးကြိုးစားခဲ့တာတွေတော့ရှိတာပေါ့နော်အဲ့တော့ policy ကလည်းပဲဒီလိုဖြစ်ဖို့အတွက်ကိုဆောင်ရွက်ခဲ့တာတွေရှိတာပေါ့နော်အဖွဲ့အစည်းမှုအရာတွေလည်းတော်တော်လေးရှိခဲ့သလိုအဲဒီလုပ်ငန်းစဉ်ကိုလည်းဟောပေါ့ဟို24/7 ပေါ့ဗျာနော်ဒီတပတ်လုံးလုံးအာယုံအာသွန်ခွန်ဆိုင်နဲ့ဆောင်ရွက်ခဲ့တာပေါ့နော်အဲ့တော့သူတို့စဉ်းစားချက်ကတော့အဲကျွန်တော်နိုင်ငံမှာပြိပက္ခတွေဖြစ်နေတာကြာပြီဒီပြိပက္ခတွေအဆုံးသတ်ဖို့လိုပြီဒါကြောင့်မို့လို့ဒီပြိပက္ခတွေအဆုံးသတ်ဖို့ကတော့အရင်ဆုံးကတော့ပြစ်ခတ်တိုက်ခိုက်မှုရစဲတွေဟလာချော့ချဖို့လိုတယ်လုံးဝရပ်ဖို့လိုတယ်ဒါကြောင့်မို့လို့ခုနကတော့သူတို့ဆောင်ရွက်ခဲ့တဲ့bilateral ceasefire ပေါ့ဗျာပြောမယ်ဆိုရင်တော့ပနမပြစ်ခတ်ရစဲရေးတွေကိုသူတို့ကဆောင်ရွက်ခဲ့တာဖြစ်တယ်ဟလာတော်တော်လေးကိုကြဲကြဲပြန့်ပြန့်ကိုဟလာအချိန်အများကြီးကိုပေးပြီးတော့အဲဆောင်ရွက်ခဲ့တာဖြစ်တာပေါ့နော်အဲ့ဒါကြောင့်မို့လို့လဲသူတို့အစတည်းကိုကဟိုမြန်မြန်ဆန်ဆန်နဲ့အောင်မြင်မြင်နဲ့လုပ်နိုင်တယ်ပေါ့တနည်းအားဖြင့်ပြောရလို့ရှိလို့ရှင်တော့တိုင်းရင်းသားတွေကလည်းဦးသိန်းစိန်အစိုးရလက်ထက်မှာစပြီးဆွေးနွေးတဲ့အခါကျတော့မယုံကြည်မှုတွေနဲ့စခဲ့တာပေါ့နော်မယုံဘူးပေါ့ဒါဒီလူတွေကဟလာစစ်တပ်ကလူတွေဒါစစ်တပ်ပဲမယုံဘူးနောက်တစ်ခါလာပြီးတော့ငါတို့ကိုထောင်ချောက်ထဲထည့်တာလားဆိုတော့အမြင်မျိုးကနေပြီးတော့မှတိုင်းရင်းသားတွေမှာဘလို့ဖြစ်သွားလဲဆိုတော့ဒီအစိုးရနဲ့တော့လှုပ်ကြည့်ရင်တော့ဖြစ်နိုင်မလားမသိဘူးစမ်းကြည့်အောင်မပဲဆိုတော့အဆင့်ကိုတန်တရားကိုပထမဆုံးခြေဖြတ်နိုင်ခဲ့တာပေါ့နော်လုံးဝမယုံဘူးဆိုတော့အဆင့်ကနေပြီးတော့မှစမ်းကြည့်အောင်မယ်ဆိုတော့အဆင့်ရောက်သွားအောင်လို့ဆောင်ရွက်နိုင်တယ်ပေါ့အဲ့ဒီကမှတစ်ဆင့်တွေ့ဆုံဆွေးနွေးမှုတွေများလာတယ်တယောက်တယောက်ယဉ်ကျေးမှုတွေများလာတဲ့အပေါ်မှာခုနကတော့ bilateral ceasefire လို့ခေါ်တဲ့ဒီဟာပေါ့နော်တစ်ဖက်ဟိုတစ်ဖွဲ့ချင်းအပြည့်ရတာ14ဘွဲ့နဲ့အပြည့်ရပြီးတော့မှ NCA လို့ခေါ်တဲ့ခုနနိုင်ငံလုံးဆိုင်ရာပြစ်ခတ်တိုက်ခိုက်မှုရစဲစာချုပ်ကိုချို့ဆိုနိုင်တာပေါ့ဗျာဒီလင်းနစ်တာကာလမှာဒီ NCA ရဲ့အနှစ်သာရပေါ့နော်ဘယ်လောက်ထိလက်တွေ့မှာဘယ်လောက်ထိထိဟတယ်အခုလောလောဆယ်ကတော့အခက်အခဲတွေတော့ရှိနေပါဗောနော်အခုဆိုရင်လည်းဟလာဟိုဒီပြန်ပြီးတော့မစနိုင်တာတရားဝင်မစနိုင်တာတစ်နှစ်လောက်ရှိပြီပေါ့เนาะဒါပေမဲ့ဆွေးနွေးပွဲတွေကတော့ကြားထဲမှာတော့ဖြစ်နေတာပေါ့အဲ့တော့ NCA ရဲ့ဒီပုံမှာကြည့်ရင် NCA ပုံမှာအနှစ်သာရဘယ်လောက်ထိရှိလဲဆိုတော့အများကြီးတော့ရှိနေသေးတယ်လို့ပြောလို့ရတယ်အဲ့တော့တက်မတော်ဘက်ကကြည့်တဲ့အခါမှာလဲ NCA ကိုချိုးပေါက်တယ်ဆိုတာသူလက်ညှိုးထိုးမခံနိုင်တာတွေတွေ့ရမယ် EO ဘက်ကကြည့်လို့ရှိလို့ရှင်လဲငါတို့ကတော့စပြီးတော့ချိုးပေါက်တယ်ဆိုတာမျိုးတွေအဖြစ်မခံနိုင်တာမျိုးတွေအပြောမခံနိုင်တာမျိုးတွေတွေ့ရတယ်အစိုးရလည်းဒီသဘောပဲအဲ့လိုဖြစ်နေတဲ့အတွက်တနည်းအားဖြင့်ပြောရလို့ရှင်တော့ NCA ပေါ်မှာအားလုံးကတော့ဟလာဟိုတစ္ဆာတော်တော်ရှိရှိနဲ့ဆက်လုပ်နေကြတဲ့သဘောတော့ရှိတယ်အဲ့တော့ခုနကတော့အဲ့လိုမဟုတ်ဘူးဆိုရင်တော့ခုနတိုက်ပွဲတွေဖြစ်ဖို့ကများနေပြီအဲ့အားလုံးကတော့ NCA ပေါ်မှာအတတ်နိုင်ဆုံးအဲထိမ့်သိမ်းဆောက်ရှောက်နေတာမျိုးတွေတွေ့ရတဲ့အတွက် NCA ပေါ်မှာယုံကြည်အားကိုးမှုတွေအများကြီးရှိနေသေးတယ်ဆိုတော့တွေ့ရတယ်ဒါပေမဲ့ကျွန်တော်တို့ဒီလုပ်ငန်းစဉ်တွေမှာကြည့်မယ်ဆိုရင်တော့တစ်ခါတစ်ခါမှာခုနလိုပေါ်တော့ဟိုပြက်တာတို့ပြဿနာရှာတာတို့တောင်းဆိုမှုများတာတို့မလဲ့လျောနိုင်တာတို့ဟလာတိုက်ပွဲတွေဖြစ်တာတို့နိုင်ငံရေးဆွေးနွေးပွဲရှေ့မတက်တာတို့ဒါတွေကတော့အများကြီးရှိနေတဲ့အတွက်ကျွန်တော်တို့ပြန်ပြောမယ်ဆိုရင်တော့ညီညာရေးလုပ်ငန်းစဉ်ဆိုတာကတော့ roller coaster ပေါ့နော်ဟိုစီးသလိုပါပဲပေါ့အခုအချိန်ကတော့ကြတဲ့အချိန်ဖြစ်နေတာပေါ့နော်ဒါကြောင့်မို့လို့ကျွန်တော်တို့ကပြန်တက်နိုင်ဖို့အတွက်ကိုကျွန်တော်တို့လည်းဟလာဝိုင်းဝန်းပြီးတော့ပြောဆိုနေကြတာပေါ့နော်ဆိုတော့ဒီတချို့ကလည်းတုံ့တန်နေကြတာပေါ့နော်ဒီ NCA လမ်းကြောင်းကနေညည်ညည်နဲ့လာပြောင်းနေတယ်လို့မျိုးဖြစ်နေတယ်ဒီရှစ်မတိုးနိုင်ပဲဖြစ်နေတာပေါ့နော်တချို့ကလည်းဝေဖန်နေကြတယ်ဒါကဒီနောက်မဆုတ်အောင်ထိန်းထားနေရတဲ့အနေအထားမှာရှိတာပေါ့နော်ဒါကဘယ်လိုကြောက်လဲဘယ်လိုတုံ့တန်လဲဟိုဒါတော့ဗျာကျွန်တော်တို့ကဟိုညည်ညည်လုပ်ငန်းစဉ်ဆိုတာကတော့တမတ်ထဲလို့ပြောလို့မရဘူးဗျ။ဘာလို့ဆိုတော့အဖွဲ့အစည်းတွေမှာကလည်းသူကကောင်းဆောင်တွေပြောင်းတတ်တယ်။ဥပမာအစိုးရတွေပြောင်းတတ်တယ်။ဟလာဒါဥပမာဆိုရင် KNU ဘာလို့မှဆိုလဲဒါကောင်းဆောင်တွေပြောင်းတာတွေရှိတယ်။နောက်ပထဝီအနေထားတွေနောက်နိုင်ငံရေးအနေထားတွေပြောင်းတတ်တယ်။အဲ့လိုပြောင်းတတ်တဲ့အနေထားပေါ်မှာခုနဒီငင်းငင်းကိုလာပြီးတော့အကောင်းကျိုးဆိုးကျိုးဖြစ်စေတဲ့သဘောဖြစ်တယ်။အဲ့တော့အဲ့ဒီလိုအနေထားတွေကြောင့်ပဲကျွန်တော်တို့အခုဒီပြဿနာလေးတွေတက်နေတယ်။ဒီထဲမှာပြောရရင်တော့ခုနတော့ကအခုခဏခဏပြောနေသလိုဟလာဒီ federal မူဝါဒတွေထဲမှာအခွဲထွက်ရေးထည့်ရမယ်မထည့်ရဘူးဆိုတဲ့စကားလုံးတွေမျိုးနဲ့အရေးကြီးတယ်ပေါ့နော်ဒီလို issue မျိုးတွေနဲ့တွားပြီးတော့တွေ့တဲ့အခါကျတော့က
ျွန်တော်တို့ဒါပြဿနာဖြစ်ဖို့အတွက်လမ်းစာပဲအဲ့တော့အဲ့ဒါကိုပြန်တည့်နိုင်ဖို့ဘယ်လိုကြော်လွှားသွားမလဲဆိုတာကိုအခုတစ်နှစ်လုံးအလို့သဘောတွေနဲ့လည်းကျွန်တော်တို့အများကြီးဆွေးနွေးခဲ့တာကျွန်တော်တို့လည်းတွေ့နေရတယ်တချို့အလို့သဘောဆွေးနွေးပွဲတွေမှာလည်းကျွန်တော်တို့ကိုယ်တိုင်ပါခဲ့တော့နှစ်ဖက်လုံးကတော့ဘယ်လိုပဲဖြစ်ဖြစ်ကြည်လေစီခြင်းနဲ့တိုက်ပွဲတွေပြန်ဖြစ်စေခြင်းဘူးဆိုတော့တူညီတာတွေတော့ရှိနေတာပေါ့နော်အဲဒီတူညီတဲ့အပေါ်မှာဘလို့အတတ်နိုင်ဆုံးပူပေါင်းဆောင်ရွက်သွားနိုင်မလဲပေါ့အဲ့တော့ NCA နှစ်ပတ်လည်ပွဲပြီးသွားရင်တော့နောက်ထပ်ဆွေးနွေးပွဲတွေဖြစ်လိမ့်မယ်ဟလာအဲမြန်မာနိုင်ငံရဲ့ဟလာတက်မတော်ကောင်းဆောင်တွေဒီအစိုးရကောင်းဆောင်တွေနဲ့ဒီတိုင်းသားတွေတွေ့မယ်ဆိုတဲ့သတင်းတွေလည်းကျွန်တော်တို့ကြားနေရတယ်ဆိုတော့အဲ့လိုဟာမျိုးတွေဖြစ်မယ်ဆိုရင်တော့ငင်းငိုင်းလုပ်ငန်းစဉ်ကကျွန်တော်တို့ပြန်ပြီးတော့ဆက်နိုင်မယ်လို့ကျွန်တော်ထင်တယ်ဖြစ်ဖို့လဲကျွန်တော်တို့ဝိုင်းဝန်းတိုက်တွန်းနေကြတယ်ဖြစ်ဖို့လဲပြောနေကြတယ်မဖြစ်ဘူးဆိုရင်တော့ပြဿနာတွေအများကြီးတက်မယ်လို့ကျွန်တော်တို့ကစိုးရိမ်နေကြတယ်ဆိုတော့အခု NCA လမ်းကြောင်းမှာကတစ်ဆွနေတဲ့အခြေအနေမှာရှိတယ်ပေါ့လေဆိုတော့တစ်ဖက်မှာလည်းဒီတိုက်ပွဲတော့မဖြစ်ဘူးဒါပေမဲ့နိုင်ငံရေးရသဘောတူညီမှုမရဘူးဖြစ်နေပေါ့နော်ညီရင်နဲ့အဲ့လိုမျိုးသဘောတူညီမှုမရပဲဖြစ်နေလာပေါ့လေဆိုတော့ဒီအချိန်တွေကတော့လက်ရှိအချိန်တွေမှာဘယ်လိုမျိုးတောင်းတလဲအဲ့တော့ကျွန်တော်တော့စိုးရင်တာပေါ့ဗျာစိုးရင်လည်းဆိုတာကတော့ခုနပြောလို့ပြန်မဆနိုင်ရင်လက်ရှိအချိန်တွေကကျွန်တော်တိတ်တော့ကျွန်တော်မကြိုက်ဘူးပေါ့နော်ဘာလို့ဆိုတော့လက်ရှိအချိန်တွေကကျွန်တော်တို့ဒီပြိပခလေးလာရေးမှာအဲခေါ်မယ်ဆိုရင်တော့ဒါ frozen conflict လို့ခေါ်တာပေါ့နော်ဟိုအေးခဲနေတဲ့ဒါမှမဟုတ်အေးခဲသွားတဲ့ပြိပခလို့ပြောလို့ရတာပေါ့ဆိုတဲ့သဘောကတော့အေးခဲသွားတဲ့ပြိပခဆိုတဲ့သဘောဟာသူကနိုင်ငံရေးလည်းအဖြစ်မရဘူးတိုက်ပွဲတွေလည်းအများကြီးမဖြစ်တော့အဲ့လိုအနေထားဟိုမရောက်ဒီမရောက်အနေထားပေါ့ဗျာနော်တနည်းအားဖြင့်ပြောရရင်ဒါပေမဲ့အေးခဲနေတယ်ဆိုတဲ့အနေထားမှာပဲအဲလှုပ်ရှားမှုတွေကမရှိနေတာမဟုတ်ဘူးအဲ့တော့အေးခဲနေတဲ့အနေထားမှာပဲသူကခုနလုံခြုံရေးရတော့လည်းကောင်းစီးရရတော့လည်းကောင်းဟာလာဒီဟောပေါ့အကာအကွယ်ရေးစဉ်းစားချက်ရတော့လည်းကောင်းဟာလာလက်နဲ့လူသူဖြစ်တင်တာငွေရှာတာဒါတွေကကျွန်တော်တို့ကတခြားနိုင်ငံတွေမှာလည်းအများကြီးဖြစ်ခဲ့တဲ့တာဒကတွေရှိတယ်အဲ့လိုဖြစ်တဲ့အတွက်အခုလိုငင်းငင်းကြီးပြန်မဆနိုင်ရင်တိုက်ပွဲတွေဖြစ်လို့ရှိရင်ပြန်ဖြစ်တယ်ဆိုရင်ပို့ပြီးတော့ပြင်းထန်ထက်တဲ့သဘာဝရှိတယ်ဒါကတခြားနိုင်ငံတွေမှာကျွန်တော်အများကြီးဟိုဖတ်ဖူးသူများတွေလက်ချကျွန်တော်တို့သင်တန်းတွေပေးတာတွေကျွန်တော်တို့တွေ့ခဲ့ဘူးတဲ့အခါကျတော့ကျွန်တော်တို့နိုင်ငံကအခုလာမယ့်နှစ်ဆိုလို့ရှိရင်လည်းရွေးကောက်ပွဲလည်းဖြစ်တော့မယ်အဲ့ခုနပြောတဲ့အေးခဲနေတဲ့ပြိပခရဲ့အနောက်ွယ်မှာဖြစ်နေတဲ့ကိစ္စတွေကလည်းအများကြီးရှိနေတယ်ဒါကြောင့်မို့လို့ပြန်မဆနိုင်ရင်ရွေးကောက်ပွဲလာတော့မှာဆိုတော့ဘာတွေဖြစ်မလဲချိုးဖောက်မှုတွေဖြစ်လို့ရှိရင်ဘယ်သူကထိန်းသိမ်းမလဲဒါတွေကိုကျွန်တော်တို့ကစိုးရိမ်နေတဲ့အတွက်ကျွန်တော်တို့ပြောနေတာဖြစ်ပါတယ်အရေးကြီးတာကတော့ကျွန်တော်ခဏခဏပြောနေတာကတော့ဖိလစ်ပိုင်နိုင်ငံဟာငင်းငိုင်းလုပ်ငန်းတွေနေဘာဖြစ်လို့အောင်မြင်လဲကျွန်တော်တို့မေးကြည့်ပါတယ်သူတို့ပြောတာကတော့အပြစ်ခက်ရဆဲကြီးတွေကိုခိုင်ခိုင်မာမာတိစောက်နိုင်လို့ဖြစ်တယ်လို့ပြောပါတယ်ရောမလို့ကျွန်တော်တို့ကဘလို့ဝဲဖြစ်ဖြစ်ဟလာနိုင်ငံကြီးဆွေးနွေးပွဲမှာအခက်အခဲရှိနေရင်တောင်မှအပြစ်ခက်ရဆဲကြီးတွေခိုင်မာအောင်လုတ်ဖို့လိုတယ်ပြစ်ခတ်ရစေးကြီးတွေခိုင်းပါတယ်ဆိုရင်ကျွန်တော်တို့ကဟလာရှင်းနှစ်လာမဲ့ရွေးကောက်ပွဲကိုကျွန်တော်တို့ရေးရဲတင်းတင်းဖြတ်တန်းနိုင်မယ်လို့ကျွန်တော်အနေနဲ့ထင်တယ်မဟုတ်ဘူးဆိုလို့ရှင်တော့ပြိပခဖြစ်တဲ့ဒေသတွေမှာအခက်အခဲတွေအများကြီးဖြစ်နိုင်တယ်လို့ထင်တယ်အဲ့တော့အခက်အခဲဖြစ်ရင်ပြည်သူတွေကြားရရဒါခံရမှာပေါ့နော်အဲ့တော့နှစ်ဖက်စစ်သားတွေဟလာဒီတိုက်ပွဲဝင်ကြတဲ့လူတွေခံရမှာပေါ့နော်အဲ့တော့နောက်တော့တဆက်တဲ့အတိုင်းပြည်လည်းခံရမှာပေါ့ဒါကြောင့်မို့လို့ကျွန်တော်တို့အနေနဲ့ဒီဟာကိုမဖြစ်အောင်နောက်ခံအနေထားတွေတိတ်ပြီးတော့ဟိုဘယ်လိုခေါ်မလဲမကောင်းတဲ့အနေထားမျိုးမှာဒီလုံငင်းငင်းလုပ်ငန်းစဉ်ကိုအားလုံးမြန်မြန်ပြန်ဆနိုင်ဖို့လိုတယ်ဆိုတော့တိုက်တွန်းနေတာဖြစ်ပါတယ်ဟုတ်ဆိုတော့ဒီ NCA လမ်းကြောင်းကနေတဆင့်ဒီတိတ်ဆွနေတယ်ဆိုတော့တခြားနီလာပေါ့နော်နှစ်ဖက်စလုံးပြည်လဲတဲ့နီလာချိတ်ကပ်မှုဟိုပုံစံပြောင်းဖို့လိုလားနီလာရှာကြဖို့လိုလားဘယ်လိုမျိုးသုံးတာလဲ NCA လမ်းကြောင်းကတိတ်ဆွနေတာတော့မဟုတ်ဘူးဗျကျွန်တော်အဲ့လိုတော့မမြင်ဘူး NCA လမ်းကြောင်းကတော့သူနီးသူဟန်နေတော့သွားနေတယ်ဒါပေမဲ့ NCA လမ်းကြောင်းမှာပြန်မဆနိုင်ဖို့ပြန်မဆနိုင်တဲ့အနေအထားမျိုးလေးတွေအချက်လေးတွေရှိနေတာပေါ့နော်ဒါတွေကတော့နှစ်ဖက်လုံးလည်းသိကြပါတယ်အဲ့တော့အဲ့ဒီဟာလေးတွေကိုဖြည့်ရှင်းလိုက်ရင်ကျွန်တော်တို့ကပြန်ဆတို့ရနေပြီအဲ့တော့နှစ်ဖက်ပြောနေတဲ့အတန်တွေကိုကျွန်တော်တို့ကနားထောင်ကြည့်တဲ့အခါကျတော့နှစ်ဖက်လုံးကလည်းပြဿနာလည်းမဖြစ်ချင်ဘူးစစ်လည်းမဖြစ်ချင်တာတွေလည်းကျွန်တော်တွေ့နေရတယ်ဒါတွေကအများကြီးကောင်းတယ်ဒါကြောင့်မို့လို့လဲ NCA သူနီးဝဲတွေနောက်နေနေတာတော့မှတိုက်ပွဲတွေကြီးမှမဖြစ်တာကိုကျွန်တော်တို့တွေ့ရလိမ့်မယ်။ဒီလက်မှတ်မထိုးထားတဲ့ဖွဲ့တွေကတော့ဖြစ်တာပေါ့နော်။ကျွန်တော်တို့ NCA ရောက်ဖို့အတွက်ဟလာအစိုးရကောဟလာလွှတ်တော်ကောဟလာတပ်မတော်ကော EAO တွေရောတော်တော်ကြီးကိုကြိုးစားခဲ့ကြတာရှိတယ်။အဲ့တော့ဒီ NCA မရှိတော့တဲ့လမ်းကိုဘယ်သူမှပြန်မသွားခြင်းဘူးလို့ကျွန်တော်နားလေတယ်။ဒါကြောင့်မလို့ NCA ကြားကုတ်ကြားခဲ့ရအောင်လုပ်ပြီးတော့ဆက်ပြီးတော့ဆောင်ရွက်နေတာဖြစ်တယ်။အဲ့တော့ကိုယ့်ရဲ့စဉ်းစားချက်တချို့နဲ့ကိုယ့်ရဲ့
ဟောပေါ့နော်ကြိုတင်တတ်မှတ်ချက်လေးတွေတချို့ရှိကြတာပေါ့နော်အဲ့ဒီလိုဟာမျိုးလေးနည်းနည်းလေးပြောင်းလိုက်ရင်ကျွန်တော်တို့က NCA ကပြန်ပြီးတော့တေချာဖြောက်မှတ်သွားမယ်လို့ကျွန်တော်အနေနဲ့ထင်ပါတယ်ဆိုတော့ NCA လက်မှတ်ထိုးရတဲ့အဖွဲ့တွေကအခုဒီညိနိုင်ရတဲ့ကာလမှာပဲဒီလက်မှတ်မထိုးရသေးတဲ့တိုင်းသားဖွဲ့စည်းတွေကလည်းတက်မတော်နဲ့အကြီးကျယ်တိုက်ပွဲတွေဖြစ်နေတာပေါ့နော်ဒီဘောမှာရောဘလို့လက္ခဏာလို့တွေ့နေရလဲကျွန်တော်နိုင်ငံမှာဟိုအဖွဲ့တွေကများတော့လက်မှတ်ထိုးထားရှိမယ်မထိုးတာရှိမယ်အော်လက်မှတ်ထိုးထားတဲ့အဖွဲ့တွေကတော့ပြည်လဲဆိုပေမဲ့လက်မှတ်ထိုးထားတဲ့အဖွဲ့တွေကတော့အဲစကားပြောတာလည်းရှိတယ်တိုက်နေတာလည်းရှိတယ်အဲ့တော့ဒါကမဆန်ဘူးအဲ့တော့တခြားနိုင်ငံမှာလည်းပြောလဲပြောတိုက်လဲတိုက်တာတွေလည်းအများကြီးရှိတယ်တချို့ကတော့ဟလာတီချာပြောနိုင်မှုအတွက်တိုက်တာရက်တာရှိတယ်တချို့ကတော့အဲ့လိုပြောလို့မရတဲ့အတွက်သူကတိုက်လဲတိုက်ပြောလဲပြောကိုလံပီးရမှာလို့ပေါ့နော်ဒါမျိုးတွေရှိတယ်အဲ့တော့ကျွန်တော်အနေနဲ့ကျွန်တော်တို့ကြည့်ရတော့မဆန်းဘူးပေါ့နော်ဒါပေမဲ့အများပြည်သူမြင်မှာတော့ဟာတိုက်ပွဲတွေဖြစ်နေတယ်ဒါပဲကောင်းမလဲဆိုတာတော့ပြောရင်တော့ဒါအဲ့ဒီဘက်ကတော့ပြောလို့ရတယ်မဆန်းဘူးသို့တော်လည်းကျွန်တော်အမြင်ကတော့တစ်ဖက်နဲ့တစ်ဖက် communication မပြတ်ဘူးဆက်ဆံရေးတွေမပြတ်ဘူးဟလာဆက်သွယ်ရေးတွေမပြတ်ဘူးဆွေးနွေးပွဲတွေဟာအနည်းနဲ့အများဟလာဆက်ဖြစ်နေမယ်ဆိုရင်တော့ကျွန်တော်တို့ဘာမှဟိုတလောက်ကြီးစိုးရင်ကြာမလို့တစ်ချိန်ကြာရင်တော့ဒီဆွေးနွေးပွဲထဲမှာသူတို့စနစ်ကြဝင်လာမယ်လို့ကျွန်တော်မြင်တယ်အခုလည်းဖြစ်တော့ဖြစ်နေတယ်လို့ကျွန်တော်တို့နားလည်တာပဲအခုကဒီ NCA လမ်းကြောင်းအနေနဲ့အများများပြဆဖို့ပြောတယ်လေဆိုတော့ဒီအခုကပြန်မဆနိုင်လို့လားဘလို့အခက်အခဲတွေဖြစ်နေလဲဟိုအခုဟာကပြန်ဆဖို့အလွတ်တဘောတွေအများကြီးဆွေးနွေးကြတယ်တရားဝင်ဆွေးနွေးပွဲတွေလည်းရှိတယ်သို့တော့ NCA လုပ်ငန်းပြန်ဆမယ်ဆိုလို့ရှိရင်တော့ခုနဒီ NCA လုပ်ငန်းမှာအရေးကြီးတဲ့အချက်လေးချက်ရှိတာပေါ့အဲ့ဒါကဘာလဲဆိုတော့ UPDJC လို့ခေါ်တဲ့နိုင်ငံရေးဆွေးနွေးပွဲဟလာဌာနပေါ့နော်ဟိုနိုင်ငံရေးဆွေးနွေးပွဲအစအပိုင်းပေါ့နောက် GMC လို့ခေါ်တဲ့ပြစ်ခတ်တိုက်ခိုက်မှုရစဲရေးအပိုင်းပေါ့နောက်ဒီလိုအခက်ဒါတွေမှာအခက်ခဲဖြစ်ရင် GIMCM လို့ခေါ်တဲ့စုပေါင်းညှိနှိုင်းအစည်းအဝေးရှိတာပေါ့နော်အဲ့ဒါတခုရှိတယ်နောက်ဆုံးတစ်ခုကတော့ UPC လို့ခေါ်တဲ့ခုနပင်လုံပေါ့နော်ဒီညှိနှိုင်းရေးညီလာခံရေးရှိတာပေါ့ညီညာရေးညီလာခံရေးရှိတယ်ဒီ၄ခုလုံးပုံမှန်ပြန်ဖြစ်ဖို့လိုတယ်ဒါဟာ NCA လမ်းကြောင်းပုံမှန်ပြန်ဖြစ်ပြီလို့ပြောလို့ရတယ်အခုကတော့အဲ့ဒီကိုပြန်ပြီးတော့ဥတည်နေကြတာပေါ့နော်ဒီ၄ချက်ကအရေးကြီးဆုံးဖြစ်တယ်ဒီလိုချက်ကိုရအောင်လုပ်ပေးနိုင်တယ်ဆိုရင်ကျွန်တော်တို့ကအများကြီးရှေ့ကိုလာပြဿနာအကြီးအကျယ်မဖြစ်အောင်မှငြိမ်းချမ်းရေးလုပ်ငန်းကိုမှန်မှန်ကန်ကန်နဲ့ရှင်းနှစ်မှာထိန်းသွားနိုင်မယ်လို့ထင်တယ်